โอเคကျွန်တော်စပြီးတော့ fragment တီဆောင်မယ်ဒီပုံစံလေးကိုစေတဲထည့်တာဒါပေမဲ့တဆင့်စီတီဆောင်တော့ဖြစ်တယ်ကျွန်တော်တဆင့်စီပုံစံအရင်လုံးလုံးမယ်နံပါတ်1 xml file တီဆောင်မယ်ဒါပေမဲ့ xml file မတီဆောင်ခင်ကျွန်တော်တို့ project တီဆောင်ဖို့လိုတယ်အဲ့တော့ project file new and dry application project project ဒီမှာက application name fig mend fragment fragment alias ဆိုတော့ less underscore 1လို့ပေးထားလိုက်မယ် package name ကိုတော့ကျွန်တော် 0020 လို့ပေးထားမယ် underscore sorry luxam 0020_ ပြီးရင်မှာ fragment ရကျွန်တော်တို့ဒီ package name ကိုလာပြင်ထားလိုက်မယ် project ပြီးရင်ကျွန်တော်က kicker ကိုပြောင်းထားလိုက်မယ်ပြန်ဒီကွန်းနေရာမှာကျွန်တော်က WNFPK ဘာလဲ Wi-Fi ကိုလာလို့ပဲထည့်လိုက်မယ်ပြန် next ကိုဆက်သွားမယ် next ကိုဆက်သွားမယ် clipper တစ်ခုကိုကြိုက်တာယူလို့ရတယ်သဲပုံလေး okay ပြန်ကျွန်တော်ကလာပြီး okay တစ်ချက်နှိပ်မယ်သူ padding ကို scale down လောက်ထားမယ် activity မှာ main activity လို့ထားမယ် activity class XML name ကိုလည်း main လို့ထားမယ် okay good ဒါကျွန်တော်တို့ရ host ဖြစ်မဲ့ကောင် host ဖြစ်မဲ့ကောင်ဆိုတော့ message တဘောမပေါက်ဖြစ်သွားလိမ့်မယ်အဲ့မှာ host ဖြစ်မဲ့ကောင်ဆိုတော့ဒီကောင် host class host class တစ်ခုဖြစ်မဲ့ကောင်နော် okay အဲ့တော့ကျွန်တော် host class ကိုတည်ဆောက်ပြီးသွားရင်အဲ့ဒီ xml class ကိုကျွန်တော်စတင်တည်ဆောက်မယ်ဆိုရေးလို့ရပါတယ်အတိုင်းတွားလို့ရတယ် okay ဒီလိုရပြလို့ရပါတယ်ကြည့်အဲ့တော့အခု host class ကိုတည်ဆောက်ပြီးသွားရင်ကျွန်တော် xml ကိုတော့တည်ဆောက်မယ်နော်ဟုတ်ပြီနော် xml တစ်ခုအရင်တည်ဆောက်မယ်ဆိုတော့ဒါပြီးတော့ xml file တစ်ခုကိုလာပြီးတည်ဆောက်လိုက်လီယောမှာ right click တော့ new သူကျောင်းက fig mnd fragment underscore 1လို့ပေးလိုက်မယ် okay fragment 1ရလာပြီ fragment 1ထဲမှာကျွန်တော်ဘာမှမထည့်ဘူး tree 2 text view တစ်ခုထည့်မယ် button တစ်ခုထည့်မယ်ပြီးရင်ကျွန်တော်ရဲ့ဒါစာတင်ကြားရေး file နေကျွန်တော်တင်စားထားတဲ့ message ကိုရမယ် file နေပေါ့ဗျာအဲ့တော့ဒီမှာမှလာပြီး excel ထဲမှာ android ui kit ထဲက google ရဲ့ design ထဲမှာ color ကိုတစ်ချက်ရွေးထားမယ်ကဲအဲဆိုရင်မျိုးကျွန်တော်ပြရပို့လွယ်ဝိုင်းကလာပြောင်းအောင်အဲ့တော့အခုအရင်ဆုံးကျွန်တော်ဒီ text view ကိုတစ်ချက်သွားကြည့်မယ် text view ကိုကျွန်တော်ကစလုံးနဲ့နဲ့ကြည့်လိုက်မယ် tag size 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 text size ကိုကျွန်တော်က 18sp လောက်ထားလိုက်မယ်ပြီးရင်ကျွန်တော်ကဘာလုပ်မလဲဆို text view ကို tv 1လို့ပေးလိုက်မယ် button ကိုကျတော့ btn 1လို့ပေးလိုက်မယ် okay ဒီလိုပုံစံရှိနေမယ်ပြီးတော့ text view ရဲ့အောက်ကို text view ကိုအပေါ်အောက်မှာရင်းကန်မယ်အဲ့တော့MGM margin ဆို4ပဲ4လိုက်ကန်လိုက်မှာကျွန်တော် AYOUD 4 AYOUD 4 underscore MGM margin x equal to dp လို့ထားလိုက်မယ်အဲ့ဒါ4ပဲ4လိုက်ကန်နေလိမ့်မယ်ပေါ့နော်အဲ့တော့ဒီ button ကိုကျတော့ကျွန်တော်ဘယ်ဘက်ကနေ margin ကန်မယ်ဒါမှမဟုတ် center ထားလိုက်မယ်ပြန်တော့ကြိုက်တယ်လို့လုပ်လို့ရတယ်ကျွန်တော် center ထားခြင်းရယ်နော် AND R နဲ့ Android 4 GIVND1 gravity ကို CND ရဲ့ center လို့ထားလိုက်ဒါဆိုရင် center ကျသွားလိမ့်မယ်ဒီ text view လေအတိုင်းပဲကျွန်တော်က layer gravity ကို center ထားလိုက်မယ်အဲ့ဒါမှအားလုံး okay တော့မှ layer gravity ကို center ပေါ့နော် good margin လောက်ပေးကြမှာလို့ပိုးပေးလိုက်ရပါထားလိုက်တော့အဲ့တော့ဒီမှာ layer gravity center ရသွားပြီဒီပုံစံရှိရသူရဲ့နောက်ခံကိုကျွန်တော်တစ်ချက်ပြောင်းထားမယ်နောက်ခံကိုကြည့်ပြောရှုပြောဖြစ်ဟောအောင်ဆိုရင်ကျွန်တော်ကဒီအောင်လေးပဲပြောင်းထားလိုက်မယ်အဲ့အရင်ပြောင်းထားမယ်ဆိုတော့ basic grid background basic grid background ကိုဒီရောင်ပြောင်းမယ်လို့ပြောလိုက်မယ် control save လိုက်မယ်ဒီမှာတစ်ချက်လာကြည့်ကြည့် good အားလုံးပြောင်းသွားပြီဒါပေမဲ့ကျွန်တော်ကသူ့ကိုအဲ့လောက်ကြီးတော့မပြောင်းသေးချင်ဘူးသူ့ height ကိုကျွန်တော်200လောက်တက်မှတ်ထားမယ်တကယ်တော့ height ကို200တက်မှတ်တယ်ဆိုတာခဏကြာရင်ကျွန်တော် trick တစ်ခုလုပ်မှာ agent base ကိုသိအောင် height ကို200တက်မှတ်ထားမယ် button လုံးရှိမယ် button ရဲ့ color ကိုကျွန်တော်ပြောင်းထားလိုက်မယ်ပြောင်းထားမယ်ဆိုရင် color လာကြည့်လိုက်အောင် button color ဒီ color ပေါ့အဲ့တော့ button basic gear background ကိုကျွန်တော်ကဒီ color လို့ပေးလိုက်မယ်ပြီးတော့မှ spacebar ပါနေတာကိုတစ်ချက်ပြန်ဖြတ်လိုက် save ပြီးတော့တစ်ချက်ကြည့်လိုက်အဲ့ဆို button တစ်လုံးရပြီ good text view လည်းရပြီ very good အဲ့တော့ heading fragment ကိုကျွန်တော်တို့ကအဲ့ဒီ body ကိုတွက်ထည့်မှာလဲဒီ main ကဒီ host ထဲကိုတွက်ထည့်မှာအဲ့တော့အားမှာ host view တစ်ခုရှိမယ်တဲ့ host view တစ်ခုရှိမယ်ကျွန်တော် host view တစ်ခုဖန်တီးပြီးမယ် host view က fragment ဖြစ်လို့ရတယ်အခြားလေးအောင်လည်းဖြစ်လို့ရတယ်ကိစ္စမရှိဘူးဟုတ်ပြီနော်အဲနံပါတ်1ကျွန်တော်တို့ကအခုလောလောဆယ်ဘာလုပ်ပေးပြီးသွားပြီလဲကျွန်တော်တို့ကအဲဒီ host class ကိုတည်ဆောက်ပြီးသွားရဲ့ xml file ကိုတည်ဆောက်ပြီးသွားရဲ့အဲတော့ fragment class ကိုတည်ဆောက်ဖို့လိုတယ်ကျွန်တော်နံပါတ်1ကနော်အဲ fragment class ကိုသွားတည်ဆောက်မယ်ကျွန်တော်ကအဲတော့ဒီမှာလာပြီးတော့ class ကိုတစ်ချက်လာလိုက်လာပြီးတော့ right click တစ်ချက်ထောက် new class ကိုတည်ဆောက်မယ် class က fragment class ဖြစ်တယ်ကျွန်တော်နာမည်က fig mnd fragment_1 လို့ပေးလိုက်မယ်ကြောက်အဲ
အဲ့ fragment ကကျွန်တော်တို့က fragment ကို extend လုပ်ရမယ်မိတ်ဆွေတို့တစ်ချက်ကြည့်ချင်းတော့ fragment of come on fragment fragment class ဆိုတာက fragment ကို extend လုပ်ထားတဲ့ class ကိုပေါ့ကျွန်တော် class name က fragment 1သူက extend လုပ်မယ်ဘယ်လိုလဲ frag mbd fragment fragment 4မျိုး3မျိုးရှိမယ်ထင်တယ်ကျွန်တော် app fragment ရဲ့ android support v7 fragment ရဲ့v4 fragment မှာခုတခြားတစ်ထိပ်ထားမှာကျွန်တော် fallback library အစီအပြောင်းလို့ android support v4 app ဆိုတဲ့ fragment ကို import လုပ်ထားမယ်ခု app fragment ကို import မလုပ်နဲ့သူကဘယ်ရရမှာလဲအဲဒီ lib တဲက android support dax v4.jar ဆိုပြီးတော့အဲဒီ library ရရမှာကဲအဲ့တော့ကျွန်တော် number 1ပြီးသွားပြီ number 1ပြီးသွားရင်ကျွန်တော် fragment တစ်ခုကိုအဲဒီ fragment ဖြစ်တဲ့ကျွန်တော်တို့က xml file ကိုဒီ fragment java လေးကိုတွတ်သွင်းပြီးတော့အလုပ်လုပ်ချင်နေဆိုရင်ကျွန်တော်က on ciev create view ဆိုတဲ့ method ကို override လုပ်ပေးရတယ်။ on create view on create view ကဘာမှပါတာလဲ။ hey fragment 1မှာရှိတဲ့ life cycle တွေကစတဲ့အလုပ်လုပ်တဲ့ activity ဖန်ပြီးွားရင်ဖန်တီးပြီးွားရင်အလုပ်လုပ်တဲ့ method on create view က okay ကဲ on create view method ကိုကျွန်တော်ကတိဆောက်လိုက်တာနဲ့အလိုတရားသူကကျွန်တော်တို့ inflator တစ်ခုပေးလိုက်မယ် layout inflator ကျွန်တော်ကကျွန်တော်ဟို base adapter တော့ layout inflator ကို system server ကနေခေါ်တရားမလုပ်ဘူးတခါလေးပေးပြီးတာပြီးတော့ hey fragment ကိုအေးဟိုထည့်ပေးမယ်fragment ကို host လုပ်မဲ့ container ပါတယ်ပြီးရင်ကျွန်တော်က bundle ဆိုပြီးတော့ save instance state ပါတယ်ဒီ save instance state နဲ့ bundle အကြောင်းတော့ fragment life cycle မှာကျွန်တော်ရှင်းပြပေးမယ်ခုတော့ကျွန်တော်ကဒီချက်ဒီပါတာမိတ်ဆွေတို့တင်ကျင်ပြီးပြီအဲ့တော့ return ဆိုပြီးတော့ဒီမှာတစ်ချက်ပေးထားတယ်ကျွန်တော် return ကိုဒီကောင်မပေးခြင်းဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့က heavy xml file ကိုဒီကနေလှမ်းယူမယ် fragment မှာနေယူပြီးတော့အဲ့ဒီ fragment ကို host လုပ်မဲ့ class ဖြစ်တဲ့ heavy main class ပေါ့ဒီ main ထဲမှာလာပြီးလာထည့်ပေးမှာလीနော်အဲ့ main class မှာထည့်ပေးမယ်ဆိုတော့တစ်ခါတည်းသူ့ကိုကျွန်တော်တို့က return view တစ်ခုကို return ပေးခိုင်းလိုက်မယ်။ဒါမှမဟုတ်လေ return မှာကျွန်တော်ဒီကောင်ဖြတ်ပြီးတော့ခရီးရရလာရဲ့သူပေးလိုက်တဲ့ inflator ကိုသုံးမယ်ကျွန်တော်က if validity inflator ဒီဟောဆိုပြီးတော့ inflate လုပ်လိုက်မယ်။ inflate လုပ်တဲ့အခါမှာကျွန်တော်နည်းနည်းစိတ်လောသွားတယ်ကျွန်တော်က parameter 3ခုပါတာကိုယူမယ်။ဒါ parameter 3ခုပါတာဆိုတော့ int resource ရယ် view group ရယ် boolean attach rules ရယ်။အဲ့တော့ကျွန်တော်က attach rules မှာဘာမှမတုံးဘူး attach rule ဆိုတာဗျာအခြား view တွေအခြား view group တွေမှာ attach လုပ်မလားတွက်ထည့်အောင်မလားလို့ပြောတာအဲ့ဒါကျွန်တော် resource ကိုအရင်သုံးမယ် resource ကဘယ်အရာမှာလဲ xml resource က heavy fragment 1ဆိုတဲ့ resource ကိုသုံးမှာအဲ့တော့ကျွန်တော် r.layout. ဆိုပြီးတော့ fragment 1ကိုကျွန်တော်ခေါ်ပေးလိုက် root view ကကျွန်တော်တို့မှာ view group container ပေးထားပြီး control c နဲ့ copy group video ရန်ယူပေးလိုက်ဒါ view group container ဒီ view group container ကကျွန်တော်နောက်ပိုင်းအသုံးပြုတဲ့ view ပေါ်မှာမူတည်နေမယ်။ဒါမှ main မှာကျွန်တော် fragment ထည့်ဖို့ view တစ်ခုခံဒီမှာပဲနော်။အဲ့ပေါ်မှာမူတည်နေနေမယ်။ကျွန်တော်ပူစရာမလိုခဏမိတ်ဆွေတို့သိရမယ်။ attach to root ဆိုတာ false လုပ်ပေးထားတယ်ကျွန်တော်တို့။လောဆယ်မိတ်ဆွေတို့ရှုပ်သွားမှာဆိုတော့ကျွန်တော်ဘာမှမပြောသေးဘူး။ဒါပေမဲ့အခြားတန်ဖိုးတွေကိုမထည့်ဘူးလို့ပဲမိတ်ဆွေတို့ခဏတော့ပေါက်ထားလိုက် false လို့နော်။ Okay good. အဲ့တော့ကျွန်တော် fragment တစ်ခုလုံးကိုဒီထဲကိုယူပြီးတော့ fragment object ဖြစ်ပြောင်းပြီးဝင်အဲ့ဒီမှာ class မှာ fragment class တိစောက်ပြီးွားရဲ့လို့ကျွန်တော်ပြောရတဲ့ဘောပဲဟုတ်ပြီနော်အဲ့တိစောက်ပြီးွားရဲ့ကျွန်တော်က fragment object တိစောက်ရမယ်နော်ဒါ fragment object တိစောက်တဲ့နည်းပညာကတော့ java နဲ့လုပ်တဲ့နည်းပညာလို့ဆိုကျွန်တော် xml နဲ့လုပ်တဲ့နည်းပညာကိုတစ်ချက်လောက်လေ့လာကြည့်အောင် xml နဲ့လုပ်တဲ့နည်းပညာကိုလေ့လာမယ်ဆိုပြီးတော့မှဖြစ်တဲ့အတွက်ကြောင့် emulator ကိုတစ်ချက်ကျွန်တော် start လုပ်ထားမယ် scale up တစ်ချက်လုပ်ထားလိုက်မယ်ခုနှစ်လောက် launch အော်ကျွန်တော်လက်တီမိတ်ဆွေကိုစံပြလို့ရအောင်နော် Okay emulator run နေပြီအဲ့တခြားကြည့်ကြည့်မယ်ဆိုကျွန်တော်ကအဲ့ဒီမှာ fragment ဒီ xml file ကိုဒီ inflator နဲ့လာထည့်ပြီးွားပြီးတော့ fragment တစ်ခုအနေနဲ့ return ပြန်ပေးဖို့လဲကျွန်တော်တို့ဆုံးဖြတ်ပြီးွားရဲ့ဆုံးဖြတ်ပြီးွားရဲ့ဆို main နေ့မှာကျွန်တော် fragment လာထည့်ရမှာမယ်ဟုတ်ပြီနော်အဲ့တော့ဒီမှာအားလုံးကို save ခဲ့လိုက် save ခဲ့ပြီးတော့ဒီမှာ main ကိုတစ်ချက်လာမယ်၄ရောက်မှာကျွန်တော်တို့က fragment ကိုလိုက်ရှာလိုက်မိတ်ဆွေတို့ဒီမှာ fragment တစ်ခုတွေ့နေမယ် fragment လို့ထည့်လိုက်တာနဲ့ကိုကျွန်တော်တို့ထည့်ကျင်တဲ့ fragment အမျိုးအစားပြနိုင်မယ်ဟုတ်ပြီနော်ကျွန်တော်က hey fragment 1ကိုထည့်မယ်လို့တစ်ချက်ပြီးပြီးရင် okay တစ်ချက်နေလိုက်ဒါဆို fragment 1ကဒီကိုရောက်လာပြီအဲ့လိုရောက်လာတဲ့အချိန်မှာကျွန်တော်တို့က hey pattern dot တွေ margin dot ကိုတော့ကျွန်တော်ထားမယ်ကျွန်တော်အားလုံးကိုဖြတ်ချလိုက်မယ်ပြီးတော့ကျွန်တော်က၄ရောက်ကို linear ၄ရောက်ပဲထားမယ် align ရဲ့ linear ၄ရောက် okay good linear 4ရောက်ဘာမှမထူးဆန်းအောင်တော့မိတ်ဆွေတို့ xml ကိုတင်းလောက်ကျွမ်းကျင်နေပြီဆိုအားလုံး okay တယ်ဒီမှာ linear 4ရောက်အဲ့တော့ margin တွေပါနေတယ် pattern တွေပါနေတယ်ချက်လောက်ဖြတ်ပေးထားလိုက် control shift f နဲ့ c ဒီမှာချက်ကြည့်လိုက်အဲ့တော့ကျွန်တော် fragment ရလာပြီနော်ဒီမှာကျွန်တော် fragment ရဲ့ height ကိုကျွန်တော်ဘာပေးထားလဲ work content width ကိုလည်း work content ပဲပေးထားတယ်အဲ့တော့ဒီဒါမှမဟုတ်ဘယ်နဲ့မိတ်ဆွေတို့ကအတိအကျပေးခြင်းလဲဟာမှာပေးခဲ့တဲ့အတိုင်းပဲ
high ကို 200 dB လို့ပေးလို့ရတယ်အဲ့ကျွန်တော်တစ်ချက် 200 dB လို့ပြောင်းလာမယ်ကဲဒီပုံစံရလာပြီဒါလေးကျွန်တော်ဒီ file နေရာရွှေ့ပါလို့နော် အကြီးရပြီ fragment တစ်ခုရပြီ ဘယ်ထဲမှာလဲ linear layout ထဲမှာဟုတ်ပြီ error fragment ကဘယ်ကနေရတာလဲ message တစ်ချက်ကြည့်ချင်း wifi cooler xml fragment lesson 1.fragment 1 နဲ့အဲ့ဒါမှာတစ်ချက်ကြည့်လိုက် wifi cooler package name fragment example fragment lesson 1.fragment 1 ဆိုပြီးတော့ head class ကိုတွေ့ရတယ် ကြည့်တော့တစ်ချက်ကြည့်ချင်း .fragment 1 လို့တွေ့ရတယ်မြေ ကျွန်တော်ထည့်လိုက်တဲ့သဘောပဲ အဲ့တော့ နာမည်ကိုလည်းကျွန်တော်က frag frag 1 လို့ပေးထားတယ်နာမည် id ကိုလည်း okay အဲ့ဒါဆိုကျွန်တော်တို့က set up လို့တော့မရနိုင်ဘူး fragment ဝင်သွားပြီဆိုတော့ အဲ့တော့ set up ပြမယ် လက်တွေ့လာပြီးတော့ တကယ် fragment 1 ရောက်သွားလားမရောက်သွားလားလို့ ပြန် run လုပ်ထားတယ်မိတ်ဆွေတို့ခဏဆောင်ပေးရမယ် okay if we d android virtual device okay fragment တခုတော့ကျွန်တော်စီရောက်လာပြီ width က width content ဖြစ်နေကျွန်တော် width ကို match parent ပေးရင်တော့ပိုကောင်းတယ် fragment တခုရောက်လာမယ်ဆိုတွေ့ရတယ်။ အဲ့တော့ width ကိုကျွန်တော် match parent ပြောင်းမယ်ဆိုတော့ two-year width ကို match parent get ဒီကောင် text-ရ width ကိုလည်းကျွန်တော် match parent ထားလိုက်ရင် ဆိုတော့ text-ဆိုင် ဒီမှာ width ကို matc match parent လို့ပြောင်းလိုက်မယ်။ ဒါဆိုပို okay ဝင်လိုက်မယ်။ နောက်တစ်ခေါက်ပြန်ပြီး application ကိုကျွန်တော် run ကြည့်မယ်။ ပြန် run မင်းစိတို့သဘောပေါက်လာတာမသိဘူး fragment တိစောက်တာလွယ်လွယ်လေးပဲ fragment တို့ xml file တစ်ခုတိစောက်မင်းစိတို့ထည့်နေတဲ့ view ကိုထည့်လို့ရတဲ့ထည့်ပြီးအဲ့ဒီ xml file မှာဒီ java fragment extend လုပ်ထားတဲ့ java class ကနေပြီးတော့ inflate လာလုပ်ပြီးတော့ return value အဖြစ်ထည့်ပေးလိုက်ပြီးတော့အဲ့ဒီ main.xml မှာကြတော့ fragment တစ်ခုတိစောက်ပြီးတော့ အဲ့ဒီ fragment က head class ဖြစ်တဲ့ fragment ကိုညွှန်းကြောင်းကို သူ့ရဲ့ package name ရော class name ရောထည့်ပြီးတော့ညွှန်းပေးဒါဆိုရင်ကျွန်တော်က အဲ့ဒီ fragment class ရလာမယ် ဒီ fragment တစ်ခုရလာမယ်။အဲဒီ fragment ကိုကြည့်ချင်းအဲဒီပုံစံတိုင်းဆာမန်လာမှာလာပေါ်နေလိမ့်မယ်။ Okay ကျွန်တော်ရဲ့ main မှာလာပေါ်နေလိမ့်မယ်။ဒါ fragment တစ်ခုတိစောက်တာခဏကြာကျွန်တော်နောက်ထပ် fragment တစ်ခုကိုတိစောက်ကြည့်ကြမယ်။အာကျေးဇူးများဒီမှာ wifi ကိုလာပါ go to mini.com ပါ။